မင်္ဂလာပါကျွန်တော်တို့ဒီ Worship Through the Bible Series Season 2 Episode 12ဒီနေ့တော့เนาะကျွန်တော်တို့အပိုင်း7ကိုရောက်ပြီဖြစ်တယ်ဘုရားကျေးဇူးတော်အထူးပဲချီးမွမ်းပါတယ်လို့ကျွန်တော်တို့ဒီနေ့မှာစင်ကြမဲ့အကြောင်းအရာတော့เนาะကျွန်တော်တို့ဒုစရိုက်ဖြေရရေး Guilt Offering ကြောင့်ဖြစ်တယ်ကျွန်တော်တို့ဒီဝိပုယ channel ကရှင်၅မျိုးเนาะကျွန်တော်တို့စင်ကြင်လက်စားရှိတဲ့တဲမှာတော့နောက်ဆုံးရစ်ဖြစ်တဲ့เนาะဒီဒုစရိုက်ဖြေရရေးအကြောင်းเนาะကျွန်တော်တို့ဒီနေ့စင်ကြင်မှုဖြစ်ပါတယ်တချို့translation တွေမှာ guilt offering လို့သုံးတယ်လို့တချို့ translation တွေမှာပေါ့နော် trespass offering ပေါ့နော်ဒီနေ့ဒုစရိုက်အပြစ်လုံးပြီးတဲ့အရာအတွက်ဖြေရတဲ့ရစ်လို့ကျွန်တော်တို့နားလည်ရတာဖြစ်တယ်အဲ့တော့ကျွန်တော်တို့ပြီးခဲ့တဲ့အပတ်ကကျွန်တော်တို့ဆင်ကျင်တဲ့အပြစ်ဖြေရရစ် sin offering နဲ့ဒီနေ့ကျွန်တော်တို့ပြောတဲ့ guilt offering နဲ့တူသလိုလိုရှိတယ်ပေါ့နော်နှစ်ခုလုံးကအပြစ်လို့ပြောတဲ့အခါမှာเนาะအပြစ်နဲ့ဒုစရိုက်ဆိုတဲ့အခါမှာเนาะဒါပေမဲ့မတူပေါ့နော်ခွာခြားတဲ့အရာလေးတွေကနေကျွန်တော်တို့အသက်တာအတွက်အထူးဖြစ်ကိုးကွယ်သူတယောက်ရဲ့အသက်တာအတွက်ကျွန်တော်တို့ဒီနေ့မှာเนาะဆင်ခြင်ဖို့ပြင်ဆင်တာဖြစ်တယ်ဆိုတော့ကျွန်တော်တို့သိပြီးသားဖြစ်တဲ့ဒီဒုစရိုက်ဖြေရရက်နဲ့ပြီးခဲ့တဲ့ဘက်ကပြောတဲ့အပြစ်ဖြေရရက်ဒီဣသရေလမျိုးသားတိုင်းမဖြစ်မနေလူတိုင်းပူဇော်ရမယ်ရက်မျိုးစား2မျိုးအဲမှာပါတယ်ဆိုတာကျွန်တော်တို့နားလည်ပြီးသားဖြစ်ပါတယ်เนาะဆိုတော့ဒီထဲမှာဒီဝိပုယ channel မှာတော့เนาะဒီဒုစရိုက်ဖြေရရက်နဲ့ပတ်သက်ရင်ဝိပုယ channel အခန်းကြီး9တခန်းလုံးနဲ့ဝိပုယ channel အခန်းကြီး6ရဲ့အငယ်1ကနေ9လောက်ထိကဒီဒုစရိုက်ဖြေရရက်အကြောင်းကိုကျွန်တော်တို့ရေးထားပေးတာဖြစ်တယ်เนาะကျွန်တော်အဲ့မှာဖတ်လို့ရှိရင်တိတိကျကျနားလည်ရမှာဖြစ်တယ်เนาะကျွန်တော်အကြံပြင်းလေးကျွန်တော်နားလဲသလိုပေါ့เนาะဒီအကြောင်းအရာလေးကိုနည်းနည်းခြုံမိအောင်ကျွန်တော်ပြောပြရမယ်ဆိုရင်ဒီဘုရားကဘယ်လိုအရာတွေကိုဒုစရိုက်ဖြစ်သွားတယ်လို့ဒုစရိုက်အဖြစ်ကိုပြုမိတယ်လို့သတ်မှတ်တယ်ဆိုတဲ့အရာလေးတွေသူပြောပြထားတာရှိတယ်ဥပမာသူကလူတစ်ယောက်ကပေါ့နော်ဒီမှန်တဲ့အရာကိုသိရတာနဲ့သူရှိမှမတရားဖြစ်နေတဲ့အရာတခုကိုသူဝင်မပြောတာဆိုတော့ omission ပေါ့နော်မှားတဲ့အရာကိုလုံးမိတာမဟုတ်မှန်တဲ့အရာကိုသိရနေမှเนาะဒီနေ့เนาะဝင်မပြောပေးတာဒီ omission ပေါ့နော်ဒီအဲ့ဟာလည်းပါတယ်ပြီးတဲ့အခါမှာ unclean ပေါ့နော်ဘုရားကမတန်ရှင်းဘူးလို့သတ်မှတ်ထားတဲ့เนาะအကောင်တွေเนาะအဲ့ဒီဟာတွေကိုတော့ထိမိတဲ့အရာပေါ့နော်ဆိုတော့အဲ့ဒါကိုမှတ်မတင်ထိမိပြီးတော့မှเนาะမတန်ရှင်းရာကိုရောက်တယ်ဆိုလို့ရှိရင်လည်းဒါဒုစရိုက်ကိုပြုမိတဲ့အထဲမှာပါတယ်လို့သတ်မှတ်တယ်နောက်တစ်ခါမှာ broken vow ပေါ့နော်ဂတိကပွတ်ပြုထားပြီးမှသစ္စာပြုထားပြီးမှเนาะဒီနေ့အဲ့သစ္စာကိုဖျက်တယ်ဆိုလို့ရှိရင်လည်းဒါကဒီနေ့เนาะဒါဒုစရိုက်ပြုတယ်လို့သတ်မှတ်တာဖြစ်တယ်အဲ့လိုတခုခုပြုမိလို့သူသတ်မှတ်ထားတဲ့ဒုစရိုက်เนาะအမှုတွေရှိတယ်အဲ့ဒီတခုခုပြုမိလို့ရှိရင်အဲ့လူကဒုစရိုက်ဖြေရရစ်ကိုပူဇော်ဖို့နီလန်းကိုလည်းဘုရားကဒီထဲမှာပြောထားတယ်เนาะဒီနီလန်းတွေကိုကြည့်တဲ့အခါမှာသူယူလာလို့ရတဲ့ရစ်ကောင်မျိုးစားအမျိုးမျိုးရှိတယ်ပေါ့နော်သိုးတငယ်ယူလာလို့ရတယ်စိတ်တငယ်ယူလာလို့ရတယ်ဒါမှသိုးတို့စိတ်တို့ကဈေးကြီးလို့မတက်နိုင်ဘူးဆိုလို့ရှိရင်เนาะခိုးကလေးဂျိုးကလေးငှက်ပေါ့နော်ယူလာလို့ရတယ်အပြစ်ဖြေရရစ်အနေနဲ့လာပြီးတော့မှပူဇော်လို့ရတယ်ဒါမှတော့မတက်နိုင်သေးဘူးခိုးဂျိုးတောင်မှယူလာဖို့မတက်နိုင်ဘူးဆိုလို့ရှိရင်တော့ကိုယ့်အိမ်မှာရှိတဲ့မုံညက်ပေါ့နော်ဂျုံမှုတ်တော့မုံညက်တော့အောမဲကိုယူလာပြီးတော့မှအပြစ်ဖြေရရစ်အနေနဲ့လာပြီးတော့မှပူဇော်လို့ရတယ်ဆိုတာကိုသူနီလန်ကိုဒီမှာရေးထားတာတွေ့ရတယ်နော်ဒီမှာပထမဆုံးတစ်ချက်ကျွန်တော်တို့ဆင်ခြင်စရာကတော့ဘုရားကဒုစရိုက်ပြုမိတဲ့သူတယောက်နောင်တနဲ့ပြန်လာဖို့အမြဲတမ်းလက်ကမ်းကြိုဆိုရဲဆိုတာကျွန်တော်တို့နားလည်ရတာဖြစ်တယ်เนาะဒီနေ့ကိုတက်နိုင်တဲ့ပမာဏနဲ့ကိုလာပြီးတော့မှဘုရားရှိမှပြန်ဝင်လို့ရအောင်ဘုရားဒီပြင်ဆင်ပေးတာဖြစ်တယ်เนาะဘာလို့ဆိုတော့เนาะဆင်းရဲတဲ့သူဆိုလို့ရှိရင်တိုးတငယ်စိတ်တငယ်မတက်နိုင်ဘူးဆိုလို့ရှိရင်ရတဲ့ခိုးလေးကြိုးလေးနဲ့ပဲနောင်တစိတ်ရှိတယ်ဆိုရင်ဘုရားရှိကိုပြန်ဝင်ဖို့ဘုရားဒီပြင်ဆင်တာဖြစ်တယ်နောက်ဆုံးခိုးကြိုးတော့မတက်နိုင်သေးဘူးဆိုလဲကွာရတယ်လာခဲ့မုံညက်တော်မင်းနဲ့ပဲဘုရားရှိမှနောင်တစိတ်အဓိကအရေးကြီးတာကတော့ဘုရားရှိမှနောင်တစိတ်နဲ့ဒီဒုစရိုက်ကိုစွန့်ပြီးမှဘုရားရှိခိုးနောင်တစိတ်နဲ့ပြန်ဝင်ဖို့ကိုပူဇော်ရတဲ့ရှစ်မျိုးဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရတာဖြစ်တယ်ဒီထဲမှာเนาะထူးခြားတဲ့အရာလေးတစ်ခုကျွန်တော်ပြောပြချင်တယ်เนาะဒီမှာကျွန်တော်ဒီထဲကเนาะဒီဝတ်ပြရခြင်းအခန်းကြီး9အငယ်9တွေကထို့သို့သောအပြစ်တစ်စုံတစ်ခုရောက်လျင်ထိုအပြစ်ကိုဖော်ပြတောင်းပန်ရမည်ဒီဒုစရိုက်ဖြေရရဲ့ကျွန်တော်တို့အပြစ်ဖြေရရဲ့ဒုစရိုက်ဖြေရရဲ့နဲ့အပြစ်ဖြေရရဲ့တခြားဘယ်ချင်းနဲ့မှမတူတာဘူးထူးခြားတဲ့အရာဒီကိုလှုပ်တဲ့အပြစ်ကိုဖော်ပြတောင်းပန်ရမယ် confession ပါတာဖြစ်တယ်ဘယ်ချင်းမှမပါဘူးဒီရစ်မှာပဲ confess ဒီနေ့ကိုမှားတယ်ဆိုတဲ့အပြစ်ကို
ဒီအပြစ်ကိုကျွန်တော်ပြုမိပါတယ်ဆိုတာကိုနှုတ်နဲ့ဖော်ပြပြီးမှတောင်းပန်ရမယ်ဆိုတဲ့အရာဒီဒုစရိုက်ဖြစ်ရရဲ့ထူးခြားချက်ဖြစ်တာဖြစ်ပါတယ်ဘာလို့နှုတ်နဲ့ကိုယ့်အပြစ်ကိုဖော်ပြတောင်းပန်တာကအရေးကြီးလဲဆိုတော့ဒီနေ့ဖျားရှိမှာကျွန်တော်မှားပါတယ်လို့ဖျားနဲ့သဘောတူတာဖြစ်တယ်ဖျားရဲ့တတ်မှတ်ချက်ကမှန်တယ်ကျွန်တော်မှားနေပါတယ်ဆိုတော့ဖျားရှိမှာကိုယ့်အပြစ်ကိုစင်ကျင်မိပြီးမှသဘောတူပြီးတော့ကိုရောကျွန်တော်မှားပါတယ်ဆိုပြီးမှအဲ့ဒီနောင်တစိတ်ကိုဖျားစီကနေတောင်းဖို့ဒီရစ်ကလှုပ်ဆောင်ပေးတယ်ဆိုတော့ကျွန်တော်နားလဲရတာဖြစ်တယ်ဖျားရှိမှာကျွန်တော်အပြစ်ကိုကျွန်တော်ဝင်ချတောင်းပန်မှုဖြစ်တယ်ဒါပေမဲ့အဲ့အပြစ်ကိုဝင်ချတောင်းပန်တယ်ဆိုတာကြီးက guilty conscious ကြီးနဲ့ငါမှားပါတယ်ဆိုတော့ဒီနောင်တတွေမှာပဲเนาะဒီနေ့ဒီ Loki နောင်တလို့ခေါ်တယ်เนาะရှင်ပေါလုကเนาะရှင်းပြတယ် Loki နောင်တ Loki one နဲ့ခြင်းနဲ့ဘုရားသခင်ရဲ့အလိုတော်နဲ့ညီတဲ့ one နဲ့ခြင်းပေါ့เนาะ godly sorrow နဲ့ worldly sorrow ခွဲပြီးပြောပြတဲ့အခါမှာเนาะကျွန်တော်တို့နှစ်ကောအန်ကြီး9လောက်မှာခွဲပြီးပြောပြတဲ့အခါမှာကျွန်တော်တို့နားလဲလာတယ်ဒီမှာပြောနေတဲ့Loki one နဲ့ခြင်းမျိုးနဲ့ကိုအပြစ်ထဲမှာပဲငါမှားသွားပါပြီဆိုတော့ပဲအဆုံးမသက်ဘူးဘုရားရှိခိုးမှာကျွန်တော်တို့ confess လုပ်လိုက်ခြင်းဒီဘုရားရှိခိုးမှာကျွန်တော်တို့ဒီနေ့ဝင်ချလိုက်ခြင်းဒီကျွန်တော်တို့ဘုရားရှိခိုးမှာအရှိအတိုင်းကျွန်တော်ဝင်လို့ရတယ်ကိုတော့ကျွန်တော်မှားပါတယ်ကျွန်တော်အသုံးမချဘူးကျွန်တော်ဒီလိုဖြစ်သွားတယ်အဲ့လိုဘုရားရှိခိုးမှာနှလုံးသားပါလျက် confess လုပ်လိုက်တာ ਨੇ ဒီနေ့ grace ဒီတော့ဘုရားရဲ့ကျေးဇူးတော်ဒီကျွန်တော်တို့ကိုစောင့်နေပြီးမှလွတ်မြောက်ရလမ်းနဲ့အတူပိုအရေးကြီးတာဒီနေ့ godly sorrow ဆိုတဲ့အပြစ်လုပ်ခြင်းကိုပြန်မသွားတတ်တဲ့ဒီနေ့ဘုရားရဲ့အလိုတော်နဲ့ညီတဲ့ one နဲ့ခြင်းနဲ့စစ်မှန်တဲ့နောင်တကိုကျွန်တော်တို့ကိုပြင်ဆင်ပေးတာဖြစ်ပါတယ်ဆိုတော့ဒီဒုစရိုက်ဖြစ်ရရက်ထဲမှာလဲထူးခြားတဲ့တစ်ချက်ဒီကိုပြစ်မှားမိတဲ့အပြစ်ကိုဒီနေ့ထို့သောအပြစ်တစ်စုံတစ်ခုရောက်ရင်ထို့အပြစ်ကိုဖော်ပြတောင်းပန်ရမယ်ဆိုတဲ့ confession ဆိုတာကျွန်တော်ရဲ့အသက်တာအတွင်းမှာအရေးကြီးတယ်ဆိုတာကိုကျွန်တော်နားလဲရတာဖြစ်တယ်ကျွန်တော်ဆက်ဖတ်သွားလို့ရှိရင်နောက်ထပ်ထူးခြားတဲ့ဒီဒုစရိုက်ဖြစ်ရရက်မှာထူးခြားတဲ့အရာတစ်ခုကိုကျွန်တော်တွေ့ရမှာဖြစ်တယ်အဲ့ဒါကတော့ဘာလဲဆိုတော့တယောက်ကတဲ့ဖျားနဲ့တော့ကျွန်တော်တို့ဒါငယ်14လောက်ကိုရောက်သွားပြီဆိုလို့ရှိရင်ဖျားနဲ့ဆိုင်တဲ့အရာတို့မှာလွန်ကျူးပြစ်မှားမိလို့ရှိရင်တဲ့အဲ့ပြစ်မှားတဲ့အတွက်အဲ့ပြစ်မှားမိတဲ့အပြစ်အတွက်တဲ့ဒုစရိုက်ဖြစ်ရရဲ့အတွက်တော့သတ်မှတ်ထားတဲ့သိုးထီကိုယူလာရမယ်အဲ့ဒါအပြင်ဘာယူလာရမလဲဆိုတော့အချက်တော်အလိုက်ချင့်တွက်၍ချိန်သောအယောငွေကို၎င်းထာဝရဘုရားထံတော်သို့ဆောင်ခဲ့ရမည်ဒီဒုစရိုက်ဖြစ်ရရဲ့မှာတခြားပဲရစ်မှနဲ့မတူဘဲနဲ့ထူးခြားတဲ့နောက်တစ်ချက်ဒီအယောငွေပေးရတာဖြစ်တယ်ဆိုလိုတာကတော့ကျွန်တော်ဒါလွယ်အောင်ပဲဥပမာကျွန်တော်ပြောတာเนาะဖះကိုသူကသူတို့ခင်မှာเนาะဆယ်ဖို့တဖို့ဒီ law အနေနဲ့ပေးရတာဖြစ်တယ်ဖះကို tight လုပ်ဖို့เนาะtight လုပ်တယ်ဆိုတာတော့မှသူတို့ခင်မှာ tight ကတခုတည်းမဟုတ်ဘူးပေါ့เนาะကျွန်တော်တို့သေချာဖတ်ချင် tight လုပ်တာ3ခါလောက်3မျိုးလောက်မတူတဲ့အရာနဲ့เนาะသူတို့ခင်မှာ law အနေနဲ့ဖះသတ်မှတ်ထားတဲ့အရာရှိတဲ့ခါမှာဒီလူမဖះကို tight ပေးရမယ်ဆယ်ဖို့တဖို့ပေးရမယ်ဆိုတော့ဆယ်ဖို့တဖို့ပေးရမယ်အရာ100ပေးရမယ်ဆိုတော့100ပေးရမယ်ဆိုတဲ့အရာကိုသူမပေးဘဲနဲ့ထားတယ်ဆိုလို့ရှိရင်အဲ့ဒါဒုစရိုက်ဖြစ်ပြီအဲ့ဒုစရိုက်ကိုဖြေဖို့အတွက်ဖះရှိမှလာတဲ့ခါမှာတဲ့အဲ့ဒုစရိုက်ဖြေရရဲ့တတ်မှတ်ထားတဲ့သိုးဖြစ်စိတ်ဖြစ်ယူလာရတာအပြင်သူပေးရမယ်100 plus penalty နောက်ထပ် 20% penalty ဆိုတော့အယောငွေ20နဲ့100နဲ့ပေါင်းပြီး120ပြန်လာပြီးတော့ပေးရတာဖြစ်တယ်ဒီလိုအယောငွေပြန်နဲ့ထပ်ပြီးတော့မှပေးရတယ်ဆိုတဲ့ဟာရှင်မျိုးဘာမှမရှိဘူးเนาะဒါဒီဒုစရိုက်ဖြစ်ရရင်မှာပဲရှိတာဖြစ်တယ်ကျွန်တော်တို့ဒီကန်းကြီး6ထဲရောက်သွားလို့ကျွန်တော်တို့ဆက်ဖက်ကြည့်လို့ရှိရင်ဒါခုနပြောတဲ့အရာဖျားနဲ့ကိုယ်နဲ့ဖြစ်တဲ့အရာထဲမှာကိုယ်သစ္စာပြတ်လို့အယောငွေနဲ့เนาะဒီနေ့ဒုစရိုက်ဖြစ်ရရက်ကိုပူဇော်ရတာဒီမှာလူချင်းမှာလဲเนาะသူတပါဒါတစုံတယောက်တော့သူကသူတပါအနံသောဥစ္စာအတွက်ပေါင်ထားသောဥစ္စာဒါမှမဟုတ်မိမိနဲ့ဆက်ဆိုင်သောသူကမူသာစကားကိုပြောပြီးမှသူ့ဥစ္စာကိုအနိုင်အထက်ယူတော်၎င်းမိမိနဲ့ဆက်ဆိုင်သောသူကိုလှည့်စားတော်၎င်းတော့ပျောက်သောဥစ္စာကိုတွေ့တော်အခါမူသာစကားပြောရင်မဟုတ်မမဲချိန်ဆိုတော်၎င်းထို့သောဒုစရိုက်တစ်ခုခုပြုမိဒါတခြားလူပေါ်မှာကမတရားသူများပစ္စည်းကိုသိမ်းမိတာသူများပစ္စည်းကိုမတရားเนาะယူမိတယ်ဆိုလို့ရှိရင်လေဒီမှာဘုရားကသတ်မှတ်ထားတယ်เนาะဒီနေ့သူယူတဲ့ပပနာအတိုင်းအပြည့်အယောငွေအနေနဲ့9စုတစုကိုထပ်၍เนาะအယောငွေအဖြစ်နဲ့ပေးရမယ် 20%
အယုံငွေအနေနဲ့ခုနသူများစီကကို100မတရားယူမိရဲဆိုရင်ပြန်ပေးရမယ်ဘယ်လောက်လဲ120 100ရဲ့20ရာခိုင်နှုန်းဖြစ်တဲ့နော်20ပါထပ်ပေါင်းပြီးတော့အဲ့ဒါကို penalty အနေနဲ့ပြန်ပြီးပေးရတယ်ဆိုတော့ရှင်းမျိုးဖြစ်တယ်အဲ့တော့ကျွန်တော်တို့တစ်ခါတလေကြာရင်ကျွန်တော်တို့သိပြီးတော့မှကျွန်တော်တို့ကိုးကွယ်တဲ့သူယုံကြည်သူနော်ပေါ့ပါကျွန်တော်တို့သိပြီးတော့မှလှုပ်တတ်တယ်ငါအဖြစ်တကူကူလုံးမိတယ်ငါ့ကိုဖျားခွင့်လွတ်တာပဲငါနဲ့ဖျားနဲ့အဆင်ပြေသွားပြီကျန်တာအားလုံးဘာမှမလို့တော့ဒီလိုမျိုးကျွန်တော်တို့တစ်ခါတလေထင်တတ်တယ်ဆိုလိုတာကွာတော့ကျွန်တော်တို့အိမ်အောင်ရေးဖောက်ပြန်တယ်ပဲဆိုပါတော့အိမ်အောင်ရေးဖောက်ပြန်တယ်ဖះအဲ့လူကနောင်တရသွားတယ်ဖះရဲ့နော်ဖះရဲ့အပြစ်လွတ်ခြင်းကိုသူခံစားရတယ်ဖះသူ့ကိုခွင့်လွှတ်လိုက်တယ်လုံးဝလွတ်မြောက်သွားတယ်ဒါပေမဲ့သူ့ကြောင့်သူတစ်ပါးထိခိုက်သွားတယ်အဲ့လူကသူပြန်မတောင်းပါအေးစစ်ပဲငါနဲ့ဖះနဲ့အဆင်ပြေရင်ပြီးတာပဲဒါမှမဟုတ်ယုံကြည်သူတယောက်ငွေလိမ့်တယ်သူများကိုယုံကြည်သွားအနန္တရဲ့အရာကိုလိမ်ယူလိုက်တယ်ပြီးတဲ့အခါမှာတခင်တောင်းတရသွားတယ်ဖះရှိမှလားဖះအပြစ်လွတ်ခြင်းခံစားရတယ်ဒါပေမဲ့သူငွေလိမ်လိုက်တဲ့အတွက်ကြောင့်ထိခိုက်သွားတဲ့သူနစ်နာသွားတဲ့သူရှိတယ်အဲ့လူကမတောင်းပန်အဲ့လူကအယုံမပေးဘူးငါနဲ့ဖះနဲ့မှန်ရင်ပြီးတာပါပဲဆိုတာဒီနေ့ဝိပြရချန်တဲ့ကဒူးစရိုက်ဖြေရရစ်သည်ဒါကိုထောက်ပြနေတာဖြစ်တယ်ဆိုလိုတော့အပြစ်ဖြေရရစ်သည်ကျွန်တော်ပြီးခဲ့တဲ့ဘက်ကလေ့လာတဲ့အပြစ်ဖြေရရစ်သည်အပြစ်သားနဲ့ဖះနဲ့ကြာပြဿနာကိုရှင်းပေးတဲ့ရစ်ဖြစ်တယ်ဒီနေ့ဒူးစရိုက်ဖြေရရစ်ကတော့ကိုလှုပ်လိုက်တဲ့အပြစ်သားကိုလှုပ်လိုက်တဲ့အပြစ်ကြောင့်ထွက်လာတဲ့ consequence တွေရှိတယ်နစ်နာသွားတဲ့ပတ်ဝန်းကျင်ကလူတွေရှိတယ်နစ်နာသွားတဲ့ပတ်ဝန်းကျင်ကအခြေအနေတွေရှိတယ်အဲ့ဒီဟာတွေကိုရှင်းပေးတာဖြစ်တယ်ဒူးစရိုက်ဖြေရရစ်သည်ဆိုတော့အပြစ်ဖြေရရစ်နဲ့ဒူးစရိုက်ဖြေရရစ်နဲ့ပါကွာလဲဆိုအပြစ်ဖြေရရစ်သည်ဒီအပြစ်သားကျွန်တော်နဲ့ဖះနဲ့ကြားကပြဿနာအတွက်ဖះကပြင်ဆင်ပေးတဲ့ရစ်ဖြစ်တယ်လို့ဒီနေ့ဒူးစရိုက်ဖြေရရစ်သည်အပြစ်သားဖြစ်တဲ့ကျွန်တော်လှုပ်လိုက်တဲ့အပြစ်ကြောင့်နောက်မှထွက်လာတယ် consequence တွေမြန်နစ်နာသွားတဲ့သူတွေရှိတယ်ကျွန်တော်ခုနပြောဆိုကျွန်တော်အိမ်အောင်ရေးဖောက်ပြန်တဲ့သူတယောက်ဖြစ်တယ်ဆိုရင်ကျွန်တော်ကြောင့်တစ်ဖက်အမျိုးသမီးတယောက်နစ်နာသွားနိုင်တာရှိနိုင်တယ်လို့ကျွန်တော်မိသားစုနစ်နာသွားနိုင်တာရှိတဲ့ဒါကျွန်တော်ဥပမာပြောပြတာကျွန်တော်ကငွေလိမ်တဲ့လူတယောက်ဖြစ်တယ်ဆိုရင်နစ်နာသွားတဲ့လူရှိတယ်ဒါဥပမာထင်သာမြင်သာတဲ့ဥပမာကျွန်တော်ပြောပြတာဖြစ်တယ်အဲ့ဒီနစ်နာသွားတဲ့အရာအလုံးကိုဘယ်လိုရှင်းရမလဲဆိုတာအတွက်ဒီနေ့ဒူးစရိုက်ဖြေရရစ်ဖြစ်တာဖြစ်တယ်ဒီနေ့ဓမ္မသစ်ကာလထဲမှာဇက်ကဲခရစ်တော်နဲ့တွေ့တယ်ဇက်ကဲဒီဒူးစရိုက်ဖြေရရစ်ကိုအကောင်းဒီနေ့ပုံသက်သေးပဲ right ခရစ်တော်ကိုသူမြင်ခြင်းနဲ့ခရစ်တော်ကသူ့ကိုအချင်းလေးပင်သူ့အိမ်မှာလာမယ်ဝင်မယ်သူနဲ့စားတောက်မယ်ဆိုတဲ့အခါမှာခရစ်တော်နဲ့အသက်တာတွေမှာထိတွေ့သွားတဲ့အခါမှာခရစ်တော်နဲ့သူတကယ်ချိတ်ဆက်သွားတဲ့အခါမှာနောင်တရလားဇက်ကဲနောင်တရတာပေါ့သူborn againဖြစ်သွားလားတကယ်born againဖြစ်သွားတာပေါ့လွတ်မြောက်သွားလားလွတ်မြောက်သွားတာပေါ့ဇက်ကဲဒါပေမဲ့ဇက်ကဲကဒီဒူးစရိုက်ဖြေရရစ်ထဲရလို့ပဲခရစ်တော်ကတော့ဇက်ကဲကိုမစီရင်ပါဘူးဒါတွေလုပ်ပါလို့လည်းမပြောပါဘူးသူနဲ့ထိတွေ့လိုက်တယ်တကယ်အသက်တာ life changing ပြောင်းလဲသွားတဲ့အခါမှာဇက်ကဲကသူမတရားယူထားတဲ့အရာတွေပြန်ပေးတယ်ပြီးတဲ့အခါမှာအာမခံသူဆိုပါစီကကိုမတရားယူမိရင်လေးစားပြန်ပေးမယ်တကယ်တော့မတရားယူမိရင်ပြန်ပေးဖို့လိုတာကလေးစားမဟုတ်မတရားမယူမိတဲ့အရာရဲ့၅ပုံတစ်ပုံပဲလောအရာသတ်မှတ်ချက်အရာဆိုရင်မတရားယူမိတဲ့အရာရဲ့၅ပုံတစ်ပုံပဲဆိုလိုတာသူများစီက100မတရားယူမိရင်သူများကိုပြန်ပေးမဲ့နေကြရင်ပြန်ပေးရမှာ120ပေးရင်ရပြီဇက်ကဲကဘလို့အာမခံသူများစီက100ယူမိရင်က400ပြန်ပေးမယ်ဆိုလိုတာကတော့လေခရစ်တော်ဒီနေ့စုံလင်တဲ့ဒီနေ့ဒူးစရိုက်ဖြေရရစ်ဖြစ်တဲ့ခရစ်တော်ဒီလက်ဝါးကားတိုင်းမှာသူလှုပ်ပေးခဲ့တဲ့အဖိုးအခါဒီပြန်ယုံရမယ့်တန်ရာတန်ကြီးတဲ့အများကြီးပိုတယ်ခရစ်တော်ရဲ့ယေရှုဆိုတာဒါကြောင့်ခရစ်တော်နဲ့ထိတွေ့လိုက်တဲ့အခါမှာဇက်ကဲရဲ့သက်တာပြောင်းလဲသွားတယ်
ကျွန်တော်ယုံကြည်သူကျွန်တော်ကိုးကွယ်သူရဲ့အသက်တာမှာလဲဘုရားသည်ကျွန်တော်တို့ကိုမှန်တဲ့အနောင်တရခြင်းမှန်တဲ့လို့ဘုရားသခင်ရဲ့အလိုတော်နဲ့ညီတဲ့ဝမ်းနေခြင်းတွေမှာကျွန်တော်တို့နေ့ရက်တိုင်းမှာဒီနေ့လူကိုဆွဲတတ်တဲ့မြတ်တာကျုံနဲ့သွေးဆောင်တဲ့ဘုရားဖြစ်တယ်မဟုတ်ရင်ဒီနေ့ဘုရားရဲ့ကျေးဇူးတော်ဒီ cheap grace ဈေးပေါ်တယ်အပြစ်သားလွတ်မြောက်တယ်ပြောတယ်ပြီးတဲ့အခါမှာလည်းဒီတိုင်းပဲဆိုရင်ဒါဒီဈေးပေါ်တဲ့ကျေးဇူးတော်ဖြစ်နေတာဖြစ်တယ်တကယ်တော့ကျေးဇူးတော်ကတကယ်တန်ဖိုးကြီးတာဘယ်လောက်တောင်လုပ်ပေးနိုင်လဲဆိုရင်ဟူဆက်ခဲ့အသက်တာလို့ပဲလုံးဝ lifetime change ဖြစ်သွားတာ accountability ရှိသွားတာတာဝန်ခံမှုရှိတယ်ကျွန်တော်သက်တာမှာကျွန်တော်ပြောင်းလဲသွားတယ်ကျွန်တော်နောင်တရရကျွန်တော်မှားတာတော့ဟုတ်တယ်ဘုရားရှိခိုးကျွန်တော်တို့ရိုးရိုးသားသားပုံပုံလည်လည်နဲ့ကျွန်တော်မှားပြီဆိုရင် confess ဝင်ချပြီးမှကျွန်တော်သုံးမချဘူးကိုတော့ရဒီလိုမှားသွားတယ်ဘုရားရှိခိုးမှာကျွန်တော်တို့အရှိကိုအရှိတိုင်းဝင်လို့ရလူရှိမှာအကုန်လုံးဖွင့်ချပြီးပြောလူကတော့ကို judge လုပ်မှာပေါ့ဘုရားကတော့အကုန်သိတယ်မယ် judge မလုပ်ပါဘူးကျွန်တော်တို့ရက်တာနဲ့ပဲဆွဲခေါ်ပေးတာဖြစ်တယ်ဘုရားရှိခိုးမှာကျွန်တော် confess လုပ်ဖို့ဘယ်တော့မှမကြောက်ပါနဲ့သင်အကုန်လုံးမြင်နေပြီးမှသင်ကိုတကယ်ချစ်နေတာဘုရားတပါးပဲရှိတယ်လောကကြီးထဲမှာဘုရားရှိခိုးမှာကျွန်တော် confess လုပ်တဲ့အခါမှာကျွန်တော်ရဲ့အသက်တာတွေကလုံးဝ life change ခရစ်တော်ရဲ့ဒီနေ့ခရစ်တော်နဲ့ထိတွေ့တဲ့အခါမှာစက်ခဲလို့ပဲလုံးဝအသက်တာပြောင်းလဲပြီးမှနောင်တနဲ့အတူစစ်မှန်တဲ့နောင်တနဲ့အတူတာဝန်ခံခြင်းပြန်လဲတောင်းပန်ခြင်းရောပေးရမယ့်အရာတွေကိုရောပေးနိုင်ခြင်းရှိတယ်။သင်နာဆန္ဒရှိရင်သူတစ်ပါးကိုမှားခဲ့တဲ့လူပေါ်မှာတောင်းပန်ဖို့ဘုရားခွန်အားပေးနိုင်တယ်။ဟိုဘက်လူရဲ့နှလုံးသားကိုထိတွေ့ပေးနိုင်တယ်။ပြန်ရောပေးနိုင်ဖို့ဘုရားပြင်ဆင်ပေးနိုင်တယ်။ဒါဒီနေ့ဒီဒုစရိုက်ဖြေရာရှိကနေကျွန်တော်ဆင်ခြင်ရတယ်။ကိုယ်ွယ်သူတယောက်ရဲ့အသက်တာအတွက်အရေးကြီးတဲ့အရာဖြစ်ပါတယ်။အရာကျွင်းစင်တိုင်းပေါ်မှာဘုရားရဲ့ကောင်းချီးမင်္ဂလာတာရွေးရှိပါစေ။